ပမောကကျောဆရာတော်ဘုရားမှာဩဝါဒကထာဝေကြာချင်းမြေပေးမှာဖြစ်တဲ့အတွက်တဏ္ဍာမြအားလုံးမိမိတို့ယုတ်သေးစွာနိုင်ယူကြပါယံလေးစားစွာမေတ္တာရက်ခံအပ်ပါတယ်ဆရာတော်ဘုရားမှာဩဝါဒကထာဝေကြာချင်းမြေပေးသနာတော်မူပါယံပြရပြီးတော့ယုတ်သေးစွာရှောက်ထားပန်ကြပါတယ်ဘုရား Abhidhamma tupadipanno pinyatamara nidaya sadato padidambida papunati. Abhidhamma yude Abhidhamma dandadai dandadai Abhidhamma nang upucha nijare sayadai sayadai Abhidhamma diyao nayu nijare Abhidhamma dhamma padighaka bhogurai Uram yaswa hojaro mugare abhidhamma sore alon line de deya Khana erana dhati salu Tadana ba akhama Chabubu alon khayyende Ema dan line de abhidhamma deya go Then you need Jayaraha. Alon diyama dambu shibi. Alon tunyare adi nyango yashi jarab shepar. Abhidhamma tabadi pano pinya dambadan nidaya. Abhidhamma go sanidaja lila jame, then you jame. Abhidhamma lare dai chandunyame solution. Uram Yaswaya Tadana Rama Asimyan Zonu Sura Pinyah Loka Yima Lave Chima Asonu Sura Pinyah Tu Pinyah Miu Yashi Jama Pshit Dachya Dithana Rari Ne Madhuvene Abhidhamma Dithana Raha Dudu Diyaya Pinyah Yi Aswan Asahu Miyama Dude Sire Dithana Rami Upshito Abhidhamma tenyare soye me Thuchare adinyane mimirudhanama yashilare Di yashilare adinyaha Kudhanama pyaukwe dhara mahavu Achamattai sainlu mimiye Mental process lu khare se isse nema Kewan nilu mabola o Achamattai sainlavi solution pshin Di adinyaha mimi ipo emadama tuchare adinyanda miyopshe lama ba. Dajamu abhidhamma tenyare sura alon jesu miyare lu. Thakara siyaji miyaga puhembyare. Abhidhamma sura analyze lo bido piyare. Dedana miyopshe di dweja. Nisen lūre dvithin ne jāre adwe athengu pshatjo viro lūre madwe nāyne apayengu abhidhamma ka mīmāng thū pyaathāra lūre nisen dvira ha concept lo kore jinyā pāyinsāya apoyāngu da dvithin viro tūbē ngāve lūbē na phēsure apoyā yūsatdeya To yusatiyaku, twinpong nainjian amaswan nainjiavu. Twinpong nainjian adinyam yogu mayavu. Abhidhamma garo, Tama adwe teniku, pshachyo viro, to adwe tenite, alon nene ne shainlare. To konsabyen, adwenda anipshinite, Yodhiyanandiyarego, paincha saipshabhi piyadhare jamshilu. Alongu linnalare didhanaro dhamyupshitapo. Abhidhamma dhima solution. Tavavadhamma ni avshin tisiyam machyan lao. Thucha thamyate dhinyam yu yarapshilu. Abhidhamma dhinne bhukuriha analytical knowledge of Analytical knowledge or knowledge lo sore
Padidhamira nyamyogu yasi naimapsipa. Nyayi nyandu yasura mimi leje nire anithava ma mudibira. Mimi leje thare da mimi rutana ma psipola rapsite. Abhidhamma amyera ayakhandengu kwechan sepya bira shumen date. Nyasabhyaga holo shenle. อ่ะเตสิกขวัญชาพี่တော့ฮ้อราဖြစ်တာကိုဆိုပါစို့လူတွေပြောနေကြတယ်ငါစိတ်ထဲမှာအကြံကလေးတစ်ခုပေါက်တယ်လို့အရက်ထဲမှာပြောနေကြတယ်စိတ်ဆိုတာ၄ရင်ပဲဘုရားမြတ်စွာကခွဲခြားစိတ်ဖြံပြီးတော့ဟောထားတယ်စိတ်လို့ပြောရတဲ့နံလေးဟာတဘာဝတရားလေးဟာအနည်းဆုံးရှစ်ခုနဲ့ဖွဲ့စည်းထားတယ်ပြီးတော့မှာသင်တဲ့ပုဂ္ဂိုလ်တိုင်းသိတယ် Unity of eight. ခုခေလို့ပြောမယ်ဆိုရင်8 and 1 ပေါ့စိတ်ဆိုတဲ့သဘာဝတရားလေးတစ်ခုတည်းမှာပဲရှင်မျိုးဟာပါဝင်ဖွဲ့စည်းထားတာဖြစ်တယ်စိတ်လို့ပြောရတဲ့အခြေခံသဘာဝတရားလေးကတစ်ခုနဲ့ထိုစိတ်ကိုမှီပြီးတော့ဖြစ်ပေါ်လာတဲ့စိတ်ရဲ့အင်အားစုများလို့ပြောရမယ့်ဟာကအနည်းဆုံး9ခု အလုံးရှိခုနဲ့ဖွဲ့စည်းထားတယ်ဆိုတာအဘိဓမ္မာဒေသနာတော်ကသာလင်ခွဲခြားစိတ်ဖြာပြီးတော့ပြတာဖြစ်တယ်။တမန်အပြင်ပြောမယ်ဆိုလို့ရှိရင်စိတ်တစ်ခုတည်းပဲရည်ညွှန်းပြီးတော့ပြောနေကြ။ရုပ်ဆိုတဲ့နေရာမှာလည်းပဲရုပ်ကိုခွဲခြားစိတ်ပြပြီးတော့ကြည့်ကြအောင်တော့ရုပ်ရှိခုကတစ်ခုတည်းအနေ ยัตติနေတဲ့အသင်တန်တန်ကိုသိနိုင်စွာမြင်နိုင်စွာမရှိပါဘူးဘုရားမြတ်စွာရဲ့အဘိဓမ္မာကခွဲခြားစိတ်ဖြာပြီးပြလိုက်တဲ့အခါအဝိနေဘောကယုတ်ရှစ်ခုအထက်ကလယုတ်ရှစ်ခုလို့ဆိုတဲ့ inseparable indivisible ခွဲလို့မရခွဲထားလို့မရတဲ့ယုတ်ရှစ်ခုရဲ့အပေါင်းဟာအခြေခံအပြင်ယုတ်ပဲလို့ဆိုတာနားလည်လာရတယ် နန္ဒရားဘိုင်းကိုကြည့်ရင်လည်းရှစ်ခုနဲ့အခြေခံဖွဲ့စည်းထားပြီးယုတ်တရားဘိုင်းကကြည့်လို့ရင်လည်းရှစ်ခုနဲ့ပဲအခြေခံဖွဲ့စည်းထားတဲ့ထိုအခြေခံပြီးတော့ဖွဲ့စည်းထားတဲ့ယုတ်တရားနန္ဒရားတွေကိုပဲသူရဲ့ငါရဲ့ပုဂ္ဂိုလ်တ္တဝါရဲ့လို့ဒီလိုအထင်အမြင်တွေပေါ်မှာယက်တံပြီးတော့ဒီတဲ့ပို့ပြီးတော့မသိနိုင်ကြတော့ဘူးဟောဗိဓမ္မာသင်လိုက်တာနဲ့တပြိုင်နက် အလုံးသိနေကြတဲ့အထင်အမြင်ဆိုတဲ့အပေါ်ရာအတွေးတွေကိုဖြတ်ကျော်ပြီးတော့အတွင်းအနှစ်ဖြစ်တဲ့သဘာဝတရားကလေးတွေရဲ့တစ်ခုစီတစ်ခုစီရဲ့ characteristic individual characteristic လို့ခေါ်တဲ့သဘာဝလက္ခဏာလေးတွေကိုသိရှိပြီးတော့လာတာဒါအဘိဓမ္မာသင်မှသိလာတဲ့သဘာဝတရားလေးတွေပါအဲ့လိုသဘာဝတရားလေးတွေကိုအသေးစိတ်သိအောင် အဘိဓမ္မာတရားကရှင်းလင်းပြလို့အဘိဓမ္မာတရားကိုရှင်မဘုဒ္ဓဂေါတမိန့်ရှိတယ်ဒကရာဆရာကြီးကမိန့်ရှိတယ်ပဗေဒတော်ဒေသနာခွဲခြားစိတ်ဖြံပြီးတော့ဟောတဲ့ဒေသနာမျိုးဖြစ်တယ်တဲ့ပဗေဒတော်ဒေသနာကနဝိနိဘောကပဋိသင်္ဗိဒညာနာဝဟအဘိဓမ္မာဒေသနာတော်ဟာခွဲခြားစိတ်ဖြံပြီးတော့ ဟောရဖြစ်တော့ကြောင့်ကနဝိနိဘောကတခုတည်းလို့ထင်ရလောက်အောင်လုံခဲနေတဲ့အရာဝတ္ထုတခုကြီးကပေါင်းစုထားတဲ့အတွက်ကြောင့်တခုတည်းလို့ထင်နေရတဲ့ကနလို့ပြောရတဲ့ compactness လို့ခေါ်တဲ့တခုတည်းလို့ထင်နေရတဲ့အရာဝတ္ထုကိုပဲခွဲခြားစိတ်ဖြာပြီးပြောနိုင်လာတယ်။ စိတ်ဆိုတာတစ်ခုတည်းမဟုတ်ဘူးအနည်းဆုံးရှစ်ခုနဲ့ဖွဲ့စည်းထားတာရုပ်ဆိုတာလည်းတစ်ခုတည်းမဟုတ်ဘူးအနည်းဆုံးရှစ်ခုနဲ့ဖွဲ့စည်းထားတာမြေမုံလေးတမုံဒီပင်လေးရှစ်ခုနဲ့ဖွဲ့စည်းထားတာလို့ဆိုတာအဘိဓမ္မာသင်လိုက်တဲ့အခါတာမန်အမြင်နဲ့ထူးခြားတဲ့အမြင်လေးတွေကိုရလာတယ်ဒီအမြင်မျိုးမြင်ဖို့ဆိုတာအလွန်ခက်ရဲပါတယ်အဲ့ဒီအမြင်မျိုးလေးတွေကိုရ
เอริยมีมิวยาลาเรคาดีเดอเซมิเนอเมียนบายาโรสปฏิทินบิดาญาณวหาอนาลิกะนอเลจอะยายากูคว่ชะบิรคว่ๆชะๆกั่วๆปะปะตีดะเดอติญญามิวยานะปุคคโรเองตอมะเวปฏิทินบิดาญาณสระยานัยนามะหุอะลอญาญญญญด้วยฉะเมตเตยะหันนะปุคคโญมิวมะมิวมะตา ဒီပရိသတ်မိရညာဆိုတာရရဟန္တာပုဂ္ဂိုလ်တိုင်းတော့မရနိုင်အဲ့ဒီလိုမရနိုင်တဲ့အတိညာမျိုးကိုရရှိစေတတ်တဲ့အဘိဓမ္မာဒေသနာတော်ကိုခုလိုစီးပူးကြရတယ်ဆိုတာလွန်ကန်ကောင်းနေအလုံးကိုရတော်တယ်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်အခုဘိဓမ္မာသင်နေတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်များဟာအဘိဓမ္မာကြောင်းတော်သူကြောင်းတော်သားများ အဘိဓမ္မာစာသင်သားများဘိဓမ္မာဆရာများဟာတနေ့တစ်ချိန်ကြတော့အမြင့်ဆုံးအဆင့်ကိုရောက်ကြမယ်ဆိုရင်ပဋိသမိရညာနာပတ္တပုဂ္ဂိုလ်ထူးတွေဖြစ်မှာပဲလို့ဘုရားစွမ်းဆောင်ပေးတာတော့ဆိုဟောဒီအဘိဓမ္မာသင်္နာအဘိဓမ္မာသင်ယူခြင်းကနေစွမ်းဆောင်ပေးတော်မှာပါဒါကြောင့်မို့လို့ရှင်မဘုဒ္ဓဂေါသအထက်ကရာမအတိလင်းရေးထားတာအဘိဓမ္မေသုတ်ပတိပန်သော ปัญญาตัมปรันนิฏฐายะสัตตะโตปฏิตัมปิราปาปุนาติเตอภิธรรมะကိုสนิทจะตื่นจะเลละมัชชุจะเมဆိုလို့ရှင်อธิปัญญายะတွေเนี่ยပြည့်စုံလာနိုင်เนี่ยปัญญายีတွေโตเตမြင်มาလာနိုင်เนี่ยနောက်ဆုံးအမြင့်ဆုံးปัญญาဖြစ်တဲ့ปฏิตัมปิราญาณที่အောင်ရောက်ရှိသွားနိုင်เนี่ยလို့ဒါอภิธรรมะသင်ရခြင်းအကျိုးကျေးဇူးတစ်ခုအနေနဲ့ ဒီတစ်ပတ်ကအကျိုးကျေးဇူးတွေရှိပါအဘိဓမ္မာတရားတော်ဟာအနွန်လေးနဲ့လို့အဘိဓမ္မာသဘာဝတရားတွေကိုဆင်ခြင်စဉ်းစားလိုက်လို့ရှင်တလောကလုံးကြီးတစ်ခုလုံးဟာအရာခတ်သိမ်းဟာမြင်များပဲကျယ်ပြန့်နေစေကမူအဘိဓမ္မာဆိုတဲ့ဘောင်တစ်ခုတည်းတွင်းလိုက်လို့ရှင်အားလုံးဟာကျုံးဝင်သွားပင်လေကြီးဟာနယ်လဲနဲ့တဲ့ကျယ်လဲကျယ်တယ်လို့ပြောကြတယ် သို့သောအဘိဓမ္မာဆိုတဲ့ဘောင်ကြီးထဲမှာထည့်လိုက်လို့ရှင်ပင်လေကြီးကကျင်းကျင်းလေးဖြစ်သွားနိုင်တယ်။ဒါကြောင့်မို့လို့တီဟိုကျောင်းကနေပြီးတော့အိန္ဒိယမဟာဗောဓိပင်ကိုသွားရောက်ဖူးမြို့ဖို့ဆိုပြီးတော့ဂတိန်ဘယမဟာဒိတ်တမထေကြီးကတီဟိုကန်းကြီးကနေပြီးတော့အိန္ဒိယနိုင်ငံဘက်ကိုကူးတာလေသိမ်းမောင်းနဲ့ဟိုဘက်ကိုဖြတ်ကူးတဲ့အခါကျတော့ပင်လေပြင်းကြီးကို ဖြတ်ကူးရတော့ပင်လယ်ပြင်ကြီးကိုရှုစားပြီးသူ့စိတ်ထဲမှာဘလို့တွေးမိတယ်လဲဆိုရင်အော်ဟောဒီပင်လယ်ပြင်ကြီးဟာအမတန်မှကျယ်ပြောတယ်နဲ့လက်နဲ့တယ်လှိုင်းလုံးကြီးတွေကလည်းပဲပင်လယ်ပြင်ကြီးတစ်ခုလုံးဖုံးလွှမ်းနေလောက်အောင်ကြီးမားကြပါပေတယ်သို့တော့ပဋ္ဌာန်းကျမ်းကြီးကိုလေ့လာစဉ်ကပဋ္ဌာန်းကျမ်းကြီးရဲ့နိနာနေတရားတွေကိုဆင်ခြင်စဉ်းစားကြည့်လိုက်တဲ့အခါကျတော့ ဒီပင်လယ်ပြင်ကြီးနဲ့တယ်ဆိုတာဘာဟုတ်မလဲပဋ္ဌာန်းကျမ်းလောက်ပဲနဲ့မလဲပင်လယ်ပြင်ကြီးကျယ်တယ်ဆိုတာလည်းဘာဟုတ်မလဲအကန့်တတ်တည်းရှိနေတာပဲဟိုဘက်ကန်ဒီဘက်ကန်ဆိုတဲ့အကန့်တတ်တည်းရှိနေတယ်နဲ့တယ်ဆိုတာလည်းအကန့်တတ်ရှိနေပဋ္ဌာန်းကျမ်းကြီးနဲ့တယ်ဆိုတာတော့လိုက်လို့ကိုမမိဘူးအကန့်တတ်ကိုဘာဖော်ထုတ်နိုင်ဘူးဟိုဘက်ကန်ဒီဘက်ကန်ဆိုတာကိုလည်းလ
ตัวนี้เนี่ยบีรอฮอริไลน์ลงนี่มีอะไรมากะจิมาลาเรนี่เนี่ยอะไรเนี่ยพงนวลทาร์เรปัทันจันยีอวิรวาเรมาอันนั้นอันนี้เนี่ยโบราณยาสวาอันนี้ยังโซนนี่เนี่ยฮอทาร์เรฮอริปัทันจันยีฮะปูบีรอเนเนบีปูบีรอเจ็บยันเนลุตัวสิ่งเดียวมาตัวมีเองบาปเช่นลาดเอาส่วน เป็นไรไล่ลงนี่เดียวชีบีโร่ยังไงก็ปีติไล่ลงนี่เดียวแล้วไอ้ปีติไล่ลงนี่เดียวนี่เด็ดเด็ดตัววาวิปัตนาญญ์เช่นอวิรวาดีเชี่ยขันธ์ทาร์เรวิปัตนาญญ์เนี่ยเส้นยันเส้นสารไล่บีตัววาปีติเอเชนียดีสับบีติงหาราเดียอาลงเอเชมีดีกูน่าไล่บีมันมีอะไรตัววารีเสียอะไรตัววารีกูมาไปเนี่ยตัววารีกูชีบีโร่
Nesa doka, nanda sura, lakanaya, senyin tong danka, nao soma yana bogo ji pshita bure, poho. Ta abhidhamma ye lene mugu, senza yone, senza biro, piti lang long thaya gani biro, yana pshita re sura. Atatalini atakata, nidana kata, the expositor lo, engle lo, piantare teba. Siddhartha, madana ku, duya bare. Rajamulu di, Abhidhamma nandari dega leve. Abhidhamma di aro jigo, lila yenga ni biro. Emetan dene bi, chepian lare. Abhidhamma di aro jigo, senyen tongta chabi. Senyen tongta bi. Akulu di aro di amya sura, yana ne. Dote yare, Abhidhamma di aha. Along along, tambu sila bala lo. Say tega, wamya wanda, she biro. Abhidhamma deya, mimiro ye, ne yende, nalondare ma, chebian dere, chebian lavi, adibinyari, do dere, do o, choose a atom nine java se kondati. Tadu, ah.